Kaun siya sabi ba? Oo, oh, si Alay sabi ba, no? Tama, tama! Okay! One, zapa! Papa ji ba sabi ka lang sa pawai niya, no? Kaun ba niya? One, zapa! La, wama! La, wama ba, no? Kaun ba, no? Pai, pai sabi ka lang. Tiyan, tiyan, no? One, oo ba? One, oo ba? Oh my god, that one man. Oh, one over there. One over there, not go my head. Don't see a panano for us. What do you want? One over. One over there. Bye bye. Who's happy about? บีบาบีเอ้ยเอ้ยเสร็จแล้วไปชิมเลยใจจังนะเข้ามาเลยเจ้าเสียวะออกมาวะออกมาวะออกมาเอ้ยเจ้าเสียเอ้ยตะเชียรเอาไปมาจอรับเพชรด้วยดูวะมาเอ้ยเสร็จ Okay, 3-1 by no, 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 by no, no, matter what, no, 3-1 by no, 4-1 by no, 4-1 by no, 4-1 by no, 1-4 by ไอ้ใส่เนี่ยมันเลยมันเนี่ยจะหมดดิเป้อ่ะเวลาเนี่ยวันโฟบาโฟวันมาเปียวันโฟเนี่ยเนี่ยเนาะโฟวันมาเลยเนาะก้าวมาเนาะน้องๆไอ้กั่นจีนเนี่ยแหละตะเก้ มีบีอ๋อเนี่ยเฮ้ยว้าเฮ้ยมันไปแล้ววะแกเข้ามาเนาะไฟวันขึ้นไปเนาะเนาะๆๆตาลีด้วยเนาะอ่ะมัดตัดตัวไปเนาะไฟวันมาโอ้วันไฟบ่าโดดๆยัดไล่บ่า เจ้าเสียซาไปบ่าเนาะ1 5บ่าเออไฟวันมาไฟวันมาต้องดิต้องจัดเลยอ่ะมีอ่ะมีเสื้อเอ้ยไฟวันมา ไฟวันวันไฟบ้าไฟบ้าไฟวันมาตอนกันก็ตีอยู่นะตัวเราวันตุ้ดตุ้ดก็ตีอยู่ก้าวมีมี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 ก
宝马肉 ，five 五万吗 ？five 五万吗？那过阵那送一点肉，别再宝贝。小林，秘密花，干啥不中？给十五万皮带呢？江姐，得心里啊，没家务员的地方个，白白的塞了，给搞那边。给三百五皮带呢？我在那心里来面对的。带完之后拿回去，收下了，我知给猪三百毛呢，要是三百个来嘛，老八万呢，猪三百毛。那太没错，我标你掉不掉不？三百，
2 ba 7 2 2 ba no okay 8 2 ba no bye bye ya sabit dia ro chao sia yak ko chi ni lai ya ro no de ke kaung ne bye bye ya sabit dia jesus chu ba ti chi ba le ha lo lo pa jao chin o de ke chin mya no ko ti chu apit ya ni ko mya ko le jesus chu ba ti chi ba le no ho pe le le lai ya chin ni ne ko ni pi ya ni ko mya ko le a lo jesus ba Okay 92 ဖြစ်သွားရင်တော့နော်တော့ပိုင်ပိုင်တော့တော့အမှတ်ဒါလေးလေးကြောက်တယ်အမှန်တော့ဟုတ်တယ်လေတာမတော့ Okay 39မှာတော့ကြောက်ရဆပ်ကလောပေါ့နော် 39 ပါ Okay 49မှာတော့ကြောက်ရဆပ်ကလောထပ်ပေါ့ဝင်နော် 49 မှာကိုယ်နဲ့ကရသမားလို့ဆိုရမယ်နော် Hey 9 ပါကြောက်ရဆပ်ကလောထပ်မှာတော့ထပ်ပေါ့ဝင်နော် Hey 9ไฟ9บาทเนาะจองเสีย5แมยาวดิตกลาดิโน6แมบาเปียจองเสีย9บาท10 9บาทจองเสียซาบิก็รอตะโลถ่ํามาป่าววะเปียเนาะ10 9บาทเปียเนาะอมัดก็รอไล่ลาเปียเนาะโอเคบ่ามาโซ10 9บาทตัวช้อนซ้อนได้ดิซาบิเนี่ยเวอนายอยู่มั้ยซวยเสร็จนะตัวดิกวยโตเตราบาเปียเนาะอัปปุจันมุบาဒီပဲနိုင်စစ်ပါ9စစ်ပါဗျာ9စစ်ပါ9စစ်ပါဆိုတဲ့ကားလေးစကားလိုက်ရင်ပြောရှိရလားကဲပိုင်ပိုင်ရဲ့စာပြေကလောပေါက်သွားပြန်ပြီနော်လက်စစ်ပါဗျာလက်စစ်ပါပါပါစာပြေတယ်တကယ်ကောင်းတယ်ဗျာနော်လက်စစ်ပါဒီကဘာအမေကြီးရရှိစီပါပဲစူးစားတာကြောင်းစီပါပဲဟုတ်ကဲ့ကြော်ဝင်းနိုင်ရေမတ်တန်းစစ်ပါဟုတ်တယ်အဆုံးတော့ပါနော်လောင်ခေအစ်စစ်လေးဘဲညာကဲကောင်းပါလေပိုင်ပိုင်မိဝါလည်းနော်လေဘယ်စစ်ဖြစ်သွားလဲကြောင်းစဲတက်ချေတော့စိတ်လိုက်တယ်ဒီဘက်ကိုပြန်ကြပြီးတော့ line မှာပြန်ကြပါနော်တကယ်ကောင်းပါလေဗျအဲ့ဒါမစစ်ပါ။ခင်ဗျာမာယုတ်ကပြုံချရတော့မှာ။ရှင်းနေပါရင်ဟုတ်ခဲ့ပါဗျ။အဲ့ဒါမစစ်ပါ။သူကတော့နည်းပွဲရောဇက်ချိန်အနည်းဆုံးတော့ရောက်နေပြန်နော်။ကဲတွဲစစ်ပါပိုင်ပိုင်ရဲ့စာပြေကတော့ကြောင်းစရာဘယ်လိုင်းနဲ့တလုံးထပ်မှပေါက်သွားပြန်ပြီနော်။တွဲစစ်ပါ။တွဲစစ်ပါလားနော်။တွဲစစ်ပါဗျာနော်။ဟုတ်ပါရဲ့မနေ့ကတော့အချက်ပြန်ပိတ်ထားပြင်တယ်ဟုတ်ကဲ့ကောင်ကျော်ဆိုးရေဒါတော့စောင့်ကြည့်ရမှာပဲနော်ဒီတော့ပွဲစစ်ပါဗျာနော်အဲတက်ကလေးကတော့အပိမှုမှာဆိုင်နေတာနော်ကိုစိုက်နေတဲ့ဟိုမှာမူဒီရေဗျကဲမြောက်ရီကိုကလာရီတို့12မှတ်ចောင်းစရာရှောင်းမှတ်ဗျာနော်အမကတော့ခေါက်ချိုးပွားဝိုင်းဗျာဟုတ်တယ်ကိုမြောက်ရီတော့ချက်တွေခေါ်လာမသိဘူးနော်အေးစစ်ပဲကဲဟုတ်စစ်ဖြစ်သွားပြီနော်ပိုင်ပိုင်ရဲ့စာပြေကတော့တလုံးဘယ်လိုင်းတော့ထပ်ပောက်သွားပြန်ပြီနော်ဟုတ်ဟုတ်စစ်ပါဟုတ်စစ်ပါနော်ပိုင်ပိုင်ရဲ့စာပြေတကယ်တကယ်အဓိကကြရတယ်နော်ပိုင်ပိုင်စာပြေတကယ်ဒီကောကောင်းတယ်ဗျကျောင်းကျောင်းမောင်းနေရနော်ဘယ်ထိုးလိုက်ညာထိုးလိုက်ဖြုတ်လိုက်နဲ့စုံနေပဲစာပြေကပိုင်ပိုင်ရဲ့စာပြေကတော့ကဲစစ်စစ်ဟုတ်ပါစစ်ဟုတ်ပါမနောင်ကအပြင်မှာလဲဆက်လေးခံပါဟုတ်ကဲ့ပါစာပြေတယောက်ထိုးပြန်ချောင်းမှာပြန်ချောင်းလဲသူကပိုင်ပိုင်ပဲထိုးမှာကွနော်ကလာလေးတော့မထိုးပါဘူးစစ်ဟုတ်ပါမနောင်ကြီးဖြစ်တယ်မနောင်ကြီးမလောင်မှုဖြစ်တယ်နော်ဒါကိုစိုက်နေတဲ့ခါသားတော့မဟုတ်ဘူးအပင်လို့ရရပြီနော်အစ်စေးရဝဆေဘာဟုတ်ပါဆေဘာဟုတ်ပါလေနော်ပြန်စမ်းတော့ကလာလေးစပြီးရိုးထိုးဒီဘက်ကကြောင်းစရာအိုပန်တယ်အဲ့လိုခတ်မှရမှာနော်အဲ့တော့မနေခတ်ပါဗျာနော်ဆေဘာဟုတ်ပါဟုတ်ပါလေဟုတ်ပါဗျာဒီလိုလေးကတရားမဟုတ်ပါပိုင်နေတော့ပေါ့နော်ပိုင်နေနေရမှာကလာပါဟုတ်ဆယ်မှာဟုတ်ဆယ်မှာနော်နော်ရဲ့ကန်ချင်းတွေရတယ်တကယ်နော်ကောင်းပါလေလိုသလိုခွဲကန်လိုက်ဗတ်လိုက်နေနော်ဟုတ်ဆယ်မှာဒီဇက်ကလေးချလိုက်ပါចောင်းကြီး
ဟုတ်7ပါ7ဟုတ်ပါဟုတ်ကဲ့တိလွင်ထွန်းရေဟုတ်7ပါ7ဟုတ်ပါကောင်းပါနော်ဟုတ်ဆက်ကမှာကိုကလာရဲ့ရှင်းတော့လာတဲ့ခြေကျုပ်ကိုတကယ်ကောင်းတယ်ဗျာနော်ဟုတ်ဆက်ကမှာညောင်ဒီတော့တော့တကယ်အကုန်လုံးတော့လူမောင်းထိုးပြလိုက်ပြီနော်သူတို့ကဘလို့နေသားရှိရဆိုတာဒါဝါဒနာရှင်နဲ့မြင်တွေ့သွားပြီနော်ဟုတ်ဆက်ကမှာကဲပိုင်ပိုင်ရဲ့စာပေကတော့ရက်ကိုကြည့်နေရတယ်နော် point 7ဖြစ်သွားရင်နော်ညရီကိုကလာလေးတော့ danger map ကိုရောက်ပါရင်နော် point 7ပါ point 7ပါဗျ point 7ပါ AC ကဲပြီးဆုံးပါစနာမခဏမနဲ့မြောက်ဒီတော့တော့ကြောင်းစရာတော့အနိုင်ရရှိပါတော့ခဏမနဲ့ကဲလမ်းပေါ်ကြည့်ကြည့်ရဝါဒနာချင်းညီကိုရဲ့ခေဘွေးရတော့ချိန်နဲ့မြတ်တယ်လို့ထင်ပါရဲ့နော်